တော်ရိပ်ဝါယုံအုပ်ဆိုင်တဲ့ရွာကလေးတစ်ရွာမှာမောင်ရွှေဆိုတဲ့လူငယ်လေးတစ်ယောက်ရှိတယ်။မောင်ရွှေဟာငယ်စဉ်ကတည်းကဆင်းရဲပင်ပန်းစွာကြီးပြင်းခဲ့ရတယ်။မိဘတွေကတောင်တူလယ်သမားတွေဆိုတော့မိုးရွာလေတိုက်ထဲမှာလဲထွန်းရာခုတ်ပြီးရတဲ့စပားလေးနဲ့မိသားစုဝမ်းရေးကိုဖြည့်ရှင်းကြရတယ်။မောင်ရွှေဟာငယ်ပေမဲ့မိဘကိုကူညီဖို့ဝန်မလေးဘူး။လယ်ထဲဆင်းမြေရှင်းပေါင်းတင်ရိတ်သိမ်းတဲ့အလုပ်တွေကိုလုပ်ခိုင်းပေးတယ်။ဒါအပြင်တောထဲမှာဝါခုတ်ထင်းခုတ်ပြီးရွာထဲမှာပြန်ရောက်နေ။ရတဲ့ငွေလေးနဲ့မိဘကိုထုတ်ပန်းတယ်။မောင်ရွှေဟာရိုးသားစူးစမ်းတဲ့လူငယ်လေးတစ်ယောက်ပေါ့။အချိန်တွေကြာလာတာနဲ့အမျှမောင်ရွှေဟာအရွယ်ရောက်လာတယ်။သူဟာလေယာအလုပ်အပြင်တခြားအလုပ်တွေကိုလည်းလေ့လာသင်ယူတယ်။ပန်းပဲလုပ်ငန်းလက်သမားလုပ်ငန်းတွေကိုတက်မြောက်အောင်ကြိုးစားတယ်။ပြီးတော့သူတက်မြောက်ထားတဲ့ပညာတွေနဲ့ရွာသူရွာသားတွေကိုကူညီပေးတယ်။မောင်ရွှေရဲ့ရိုးသားမှုနဲ့စူးစမ်းမှုကိုရွာလူကြီးတွေကသတိထားမိလာတယ်။ဒီနေ့မှာရွာလူကြီးကမောင်ရွှေကိုရွာရဲ့ကုန်သည်ကြီးစီမှာအလုပ်သင်ခန့်အပ်ပေးတယ်။မောင်ရွှေဟာကုန်သည်ကြီးရဲ့လုပ်ငန်းတွေကိုစိတ်ပါဝင်စားစွာသင်ယူတယ်။ကုန်သွယ်ရေးအကြောင်းတွေကိုလေ့လာတယ်။မချခင်မှာသူဟာကုန်သွယ်ရေးမှာကျွမ်းကျင်လာတယ်။နှစ်တွေအတော်ကြာပြီးတဲ့နောက်မောင်ရွှေဟာသူ့ရဲ့ကိုယ်ပိုင်လုပ်ငန်းကိုစတင်ထူထောင်နိုင်ခဲ့တယ်။သူဟာရိုးသား